Myanma platform ပရိသတ်ကြီး အားလုံး ပဲ မင်္ဂလာ ပါ Myanma platform ပရိသတ်ကြီး အတွက် အခု တင်ဆက် ပေးခြင်းနဲ့ နိုင်ငံ တကာ သတင်း အကြောင်း အရာ က မိုင် 900 ကျော် ဝေးတဲ့ ခီး ရှည်ကြီး ကို ချေပလာ နဲ့ ကြွခဲ့တဲ့ အသက် 82 နှစ် အရွယ် ထိုင်းရဟန် အကြောင်း နိုင်ငံ တကာ သတင်း တွေ က ဖော်ပြနေတယ် ဆိုတဲ့ သတင်း ကို တင်ဆက် ပေးပါမယ် ထိုင်းနိုင်ငံကအသက်82နှစ်ရွယ်ရဟန်းတပါးဟာဖူခတ်ကနေသူ့ရဲ့မွေးရမြေနန်ခွန်ဖန်ရွန်တို့မိုင်900ကျော်ကီလိုမီတာ1500ရွေးတဲ့ခီးရှည်ကြီးကိုချေပလာနဲ့တွားခဲ့တယ်လို့ဘန်ကောက်ပို့သတင်းဌာနကရေးသားဖော်ပြထားပါတယ်ဒီအကွာအဝေးကရန်ကုန်မန္တလေးအမြန်လန်းခီးကိုနှစ်ပြန်စာအကွာအဝေးထက်တောင်ဝေးလို့နေတာဖြစ်ပါတယ် နေ့စဉ်တိုင်းလိုလိုဘုရားမှုအစီအစဉ်နဲ့ဒီလိုဝေးလံရှင်းပြတဲ့ခီးစဉ်ကိုထွက်ခဲ့တာဟာဆိုရင်ခီးစုံကန်ဤထီရောက်နေခဲ့ပါပြီ။ရန်အုံနဲ့အတူအခြားဖုန်ကြီးအချို့လည်းလမ်းခီးကနေအတူလိုက်ပါခဲ့ကြပြီးလမ်းခီးတစ်လျှောက်မှာသတင်းယူသူလုံခြုံရေးနဲ့ကျမ်းမာရေးစောင့်ရှောက်မှုပေးမဲ့ယဟန်တကာတွေကရန်ဖန်ရန်ကာမှာလိုက်ပါလာတတ်တာကိုတွေ့ရပါတယ်။ အတန်းရွေအပြင်အိုမင်းကြီးရဲ့နေပေမဲ့ဒီလောက်ထိဝေးလံတဲ့ခီးကိုချေပလာနဲ့ကြွလာခဲ့ကခီးဆုံးထိတန်းညံခံသွားတဲ့ယဟန်အိုကအံ့အားသင့်စရာဖြစ်ရပါတယ်။ချေပလာနဲ့ခီးဝေးနှင်လာခဲ့တဲ့ယဟန်အိုလောင်တာဘန်ချူအန်ဟာမနေ့ကအင်ကာနေ့နက်နက်မှာဆိုရင်နန်ကိုရချာစီမိုင်းဘွားရန်ခရန်တို့ရောက်ရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီအချိန်သူကြွလာတဲ့လမ်းတစ်လျှောက်တကာတကာမှလူများစွာတို့ကယဟန်အိုစ
ဒီနေ့ကတော့ဒီနေ့ပဲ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 ဒ
Tony Hango, Saka Lurambo, Luba Pisirigo, Lepin Saint Tabare, Song Asadao, Yahan Pisi, with two Guitari, Yasa Gole, Luranza Dolebe, Yahan Oha, Taudonsia, Shigobe, Lacambi, Atado, Luran Pisirigo, Satin Downe, Sayon Rigo, Pianle, Sonje, Pican Gerelo, Diavare. မွေးရမြေကိုပြန်လာရင်လန်ခီတရှောင်းဖျောက်ဖို့ကြွခဲ့တဲ့ဖုန်ကြီးဟာနောက်ရမှာဝမ်းနောင်ခရိုင်ခွန်ခင်ပြည်နယ်ကိုကြွရောက်ဖို့ရှိပါတယ်။၂၉၉ခုနှစ်မှာရဟန်းပေါင်းတို့မဝင်မီသူဟာစစ်မှုထမ်းခဲ့ပြီး၁၉၆၉ခုနှစ်ဗီယက်နမ်စစ်ပွဲမှာပါဝင်တိုက်ခိုက်ဖူးရလို့သိရပါတယ်။အိမ်နောက်ရသားကြပြီးကလေးလေးယောက်လည်းရှိကာနောက်ပိုင်းမှာဖုန်ကြီးအဖြစ်တာတနာပေါင်းနဲ့ဝင်ရောက်ကဗ
ဒီလဝဲလံရှေလျားတဲ့ခီးရှေကိုခြေပလာနဲ့ခီးနင်ပြီးမွေးရမြေကိုပြန်လာတက်တာပဲဖြစ်ပါတယ်။